ဒီကနေ့သာသနာတော်နေ့2564နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်10ရက်9လ2020တောက်ကြာနေ့ရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နေ့အမှတ်104ရက်ကွက်ရှူဝဝင်းကျောင်းမောကဝိပဒနာဓမ္မရိပ်သားကြီးအတွင်သတင်းသုံးတော်မူကြအကုန်သောဖျားမှုပြုသောတန်ဃာတော်ရှင်သူမြတ်တို့၏သီလဂုဏ်၊တမာတိဂုဏ်၊ပညာဂုဏ်တို့ကိုအာယုံပြု၍မိမိတို့တတ်ဆွမ်းသမျှလူတန်းညာဂုဏ်တော်အလူတန်းယကအလူတန်းဤကမ္မမိသားစုပေါင်းတော်ကောင်းများကတော့နှစ်ဖက်သောမိဘများအားအထူးရည်စူ၍အလူတန်းယကဤဦးခင်ပေါင်းတန်းအလူတန်းဤကမ္မဤတော်ဤကျွဲသာမောင်းအောင်ခိုင်မမြတ်မိုးစင်မိသားစုပေါင်းတော်ကောင်းတို့မှအာယုံစွန်းအာယုံချိုပွဲနေစွန်းနေချိုပွဲရိမှန်းလျက်ခொနှစ်ရက်တိုင်းတိုင်းဆက်ကလူတန်းပူဇော်ကြတာဒီကနေ့ခொနှစ်ရက်ပြည့်မြောက်အောင်မြင်ပြီးဆုံးခြင်းတို့ရောက်ပြီဖြစ်ပါတယ်ခொနှစ်ရက်တိုင်းတိုင်းလူတန်းညတဲ့လူရှင်လူမမိသားစုအောင်တော်ကောင်းတို့နဲ့တွဲဖက်ပြီးတော့ပါရမီဖြည့်ထားတဲ့လူရှင်လူမပေါင်းတော်ကောင်းများကတော့အလူတန်းဤကမ္မဤယန္တန်ဤကမ္မဤတော်သိကြီးအောင်ကဘာမုံအေးချင်းမိသားစုပေါင်းတော်ကောင်းများမှလည်းပဲမိမိတို့တတ်ဆွမ်းသမျှနေစဉ်ဆိုသလိုလာရောက်ပြီးတော့စွန့်ခဲ့ပေဘောဆင်တို့ကိုမိမိတတ်ဆွမ်းသမျှပါရမီဖြည့်ပြီးတော့လူတန်းပူဇော်ကြတာဖြစ်ပါတယ်ဒီကနေ့ခொနှစ်ရက်တိုင်းတိုင်းလူတန်းညတဲ့လူရှင်တွေမိမိတို့တတ်ဆွမ်းသမျှပါရမီဖြည့်ကြတဲ့ကုသိုလ်ရှင်တွေနဲ့ခမေတော်ကြီးတွေမေတော်ကြီးတွေအားလုံးတို့အားနေ့စဉ်တရားစကားတွေပြောကြားလာခဲ့တာဒီကနေ့တော့ဖြင့်89ရက်မြောက်သို့ရောက်လာပြီဖြစ်ပါတယ်။89ရက်မြောက်သောနေ့တွင်ဆက်လက်ကျေးဇူးပြုပေးမယ့်တရားတော်မြတ်ကဒီဝဒုတသုတ်တံတရားတော်။ဘာတရားလဲ?ဒီဝဒုတသုတ်တံဆိုတဲ့တရားကိုမြတ်စွာဘုရားရှင်ကိုရမြတ်ကြီးသေမင်းတမန်နဲ့ဆက်ဆက်ပြီးတော့ဟောကြားတော်မူခဲ့တဲ့သုတ်တံဖြစ်ပါတယ်။သေမင်းတမန်လို့ဒီလိုပြောရတာနော်။အဲ့တော့သေမင်းတမန်နဲ့သေမင်းတမန်ဆိုတာကတော့ဦးဇင်းမားနားလေတယ်လို့ပြောရရင်နိုင်ငံအကြီးအကဲတွေအဲ့တော့ဝန်ကြီးချုပ်ကြီးတွေရှင်မင်းကြီးတွေသွားတော်မယ်ဆိုရင်ပထမဦးဆုံးတမန်တော်လွှတ်လိုက်တာပေါ့နော်။အဲ့တော့ရှင်မင်းကြီးတွေဖဲဖြစ်စီအဲ့တော့နိုင်ငံအကြီးအကဲတွေပဲဖြစ်စေတဲ့တမန်တော်ကိုအရင်ဆုံးလွှတ်လိုက်တာတမန်တော်ကိုအရင်ဆုံးလွှတ်ပြီးပြီဆိုမှအကျိုးအကြောင်းစုံစမ်းပြီးပြီဆိုရင်တော့ဖြင့်ရှင်မင်းကြီးတွေကကြွတင်ရင်လေကြွမယ်မကြွတင်ရင်လေမကြွဘူးအဲ့တော့တမန်တော်လွှတ်လိုက်တယ်ဆိုရင်တော့ဒါဘာပဲပြောပြောအဲရှင်မင်းကြီးတွေလာဖို့တေချာတယ်လို့ဖြစ်သွားတယ်ပေါ့နော်အဲ့တော့ရှေ့ပြေးအနေနဲ့အဲလွှတ်လိုက်တယ်တမန်တော်အနေနဲ့လွှတ်လိုက်တယ်အဲ့ဒီဥပမာကဲ့သို့တဲ့အခုလည်းပဲသေမင်းကနေပြီးတော့သူလာတော့မှဆိုတော့တမန်တော်ကြီးလွတ်လိုက်တာပေါ့သေမင်းကလွတ်လိုက်တဲ့တမန်တော်ကြီးအဲ့ဒီတမန်တော်ကြီးကဘယ်နှယောက်ရှိသလဲဆိုရင်သူသေမင်းကလွတ်လိုက်တဲ့တမန်တော်ကြီးက3ယောက်ရှိတယ်သူအိုရဲသူနာရဲသူတီရဲပေါ့နော်အဲ့တော့သူအိုရဲသူနာရဲ့သူတီရဲ့ဆိုပြီးတော့သေမင်းကလွတ်လိုက်တဲ့တမန်ဘယ်နှယောက်လဲ3ယောက်ရှိတယ်အဲ့ဒီ3ယောက်ဟာသေမင်းကနေလွတ်လိုက်တယ်လို့ဒီလိုနားလည်ရမယ်အဲ့တော့ပထမဦးဆုံးလွတ်လိုက်တဲ့တမန်ကသူအိုအဲ့ဒီတော့ဒီသူအိုနဲ့ပတ်သက်ပြီးတော့လူတယောက်ဟာမကောင်းမှုအကုသိုလ်တွေကိုကျူးလွန်နေကာယကံနဲ့လည်းပဲမကောင်းမှုတွေကိုပြုလုပ်ဝစီကံနဲ့လည်းမကောင်းတာတွေကိုပြောဆိုမနောကံနဲ့လည်းမကောင်းတာတွေကိုကျင်းစီအဲ့ဒီလိုမကောင်းမှုတွေကိုပြုလုပ်ကြမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသူ့ရဲ့မကောင်းမှုပြုလုပ်တဲ့အတွေ့အကြောင်းဧကံမုတ်ချအပေကိုရောက်ရတော့မှာအဲ့ဒီလိုအပေရောက်ရပြီဆိုလို့ရှိရင်တဲ့အပေရောက်သွားတဲ့ပုဂ္ဂိုလ်ဒီကိုတဲ့ငရဲထိန်တွေကနေပြီးတော့ယမမင်းထံမှာပထမဦးဆုံးအစ်စ်ခံရတယ်ယမမင်းထံမှာအစ်စ်ခံရတယ်အဲ့ဒီလိုယမမင်းထံမှာအစ်စ်ခံရတဲ့အခါကျတော့
यमा में सीले याव दुआ यो अरिमा यमा में जी का तो वो मेघों ने मेरे तें ते में गा ने पीरो लो लाइटे टम्मा नोरी रे ते में टुई के बुला में टुई के बुआ ओ के शे में म्या में टुई के बुआ ओ ये अरो पचामा उजो तू उजो रे टम्मा नो वो लो लाइटे अरे लो तू उजो रे टम्मा नो वो लो लाइटे खामा तू उजो रागो अरो तू उजो रे टम्मा वो ते में टुई के बुला टुई के बारे ऐरो तू उगो टुई रे खाजा रो ऐरी तू उगो ची बीबी सुरोशी ओ ऊजें डे या ऐ या प्याक अप्शे बीरो मतवा नहीं मला नहीं मसा नहीं मताऊ नहीं ठगे गो ऐ या प्याक ऐ या रे मापो मोले प्शे बीरो ठोकारी खंसा निया रे तू ऊजी गोते में म्यामुला म्यामारे शमे म्या ऐरी लो म्याने कामा ओ चीज़ ऊजें सिंये अलों ये मदम हाँ सिंये लाइटा ऐ लो ऊजें सिंये हाँ ये रारम हो ठोले बे ऐ लो ऊजें सिंये रेगा तने ने टचें ये मा टोटह मा जाऊला ओमा बे ऐ लो ऊजें सिंये री ने जाऊला में सुई कुदूरी प्यो बोले मलवे वु भामा काऊ नाले लो बोले मलवे रो वु ठो अबे प्यो प्यो ऐ लो ऊजें सिंये ने मचोंगे मा कुदू कामुरी प्यो ओमा बे लो अच्छा मया वुला सरो अच्छा मया बाबू शमे मिया कुदो कामुरी वु मिलियो के बारे शमे मिया मिलियो के बारे सुरो ऐरा सुनो ओ ते हा ऐरी कुदो कामुरी वु मे पीरो ते हा मगामु अकुदुरी युए प्यूरा ऐरी मगामु अकुदुरी वु प्यूरा गाले ते ये अमीगा प्यूरा ले महोगु ते ये फीगा प्यूरा ले महोगु ते ये कुजीरी कुंगेरी गा प्यूरा ले महोगु सनी मेयारी गा पीलो डाले महोगु सनी केम्बोनी गा पीलो डाले महोगु पदुद उड़ियाओ का मां पीलो डा महोगु टी मगामु अकुदुरी वो तेंगोराइना पीलो डा पिछती एट्वेजा ऐरी मगामु ये पिटेंगु तेंगोराइन कहियाली में शम्मी ये टीलुरी बियोरन ओ ऐरा ने नवचाचा बिरो टूटिया देमेंडमा पठमा देमेंडमांगा तू ओ टूटिया देमेंडमांगा तू ना ऐरो ओ तू ओ सुरो ओजें सिंये शनिवंगरी को बियो बिरो नाजें सिंये तू ओ ने तू ना ने ते डोले मगवा बुनो ऐरो तू ना सुरो ले बे या भ्याक्का पो तू ओ सुरो ले बे खारी काई नारी ठाई ठगे गुम्ये सिरी मो साजेना मसाया द्वाजेने निया मद्वाया तू ओ बोनो तू ना सुरो ले या भ्याक्का ठोकारी याऊ निरा ऐरी तू ओ यो तू ना यो नखु सलों हा दी में आठ लो लाइटे दी में इंटर मनी बे ऐरो तू दी ले बे अटूरू बे तू दी गाँव निरी चाबियां नो ले बे दी में आठ लो लाइटे दी में इंटर मनी बे ऐरो लोग आजी मा कोई लो नहीं साया हो द्वारे ओगुरी हो दी में टू या बुला टू या भारे ऐरी लो टू रे खामा ओ ती जेंसी ने चों द्वारो तू ठाना ले मा पियू नाई तीला ले मत साउंड है नहीं भावना ले मत बोल नहीं ठीक देखें सिंहे हा तू मां दिया रहम हो बु ढोले वे टनी नी देखे नहीं दिलो देखें सिंहे ने चौंया उमा ऐरी लो देखें सिंहे ने ता चौं में सोये ढो कुदो कामुरी पियो लो या मां मोड़ो वु अखो ग्रेगा कुदोरी पियो उमा वे सो बीरो ऐरी लो अच्छा नी पिछ बीरो कुदोरी म्यां मैं पियो के बुला अच्छा ले मैं पिछ के बाबू कम्या ऐरो कुदो ले मैं पियूंगे बाबू मिलियो निके मिवारे ये ऐरा सुनो कुदो कामुरी को मिल पिरो आकुदोरी को तेंगोराइं पिलो डाब शेदी डे जाओ ऐरी आकुदो ये चूड़िया वो तेंगोराइं कंजाया ली में सो पिरो यमा मेनी का नी पिरो तो गो सिसी लाई डे खामा अगे ये यमा मेनी सिसी रे चिंग खामा पियूंगे वुडे कुदो कामुरी उदा तुगा त्रिया में सोये ऐरी मावे तुगा लुटवा मापो नो मैं ये गाने लो मियाँ बीरो ढोकेटी का लो बीरो ढोकेटी को शाओतुआ नहीं ने तावे मैं लो तो आपको दो उमा को त्री में यारो तू हाँ मैं ये मामा खाया माला खाया मैं ये ठीक नहीं का देखा ले माउनी स्वे बीरो के ऐरा स्वे नो तें ये भी खंजा बीरो तें मगाऊने चूड़ियाँ खंजा बीरो सो बीरो ठगे को मैं ये भी मा अलों एम बदन मा पूबी नीरे तम्याई ये डाउ तम्याई मीरी ये डाउ नीरे तम्याई खेंठारे ये बीमा डकारे पहले लें बीरो डकारे पिछले लाई डा ऐरो पिछले भी पहले लें नीरे चिंखामा आ जाऊं साई लाई नी बो
အတော့ငါးကြောင်းစိုက်လန့်ကြီးနဲ့အဲ့ဒီမှာထိုးထည့်လိုက်တာအဲ့တော့အတော့ငါးကြောင်းပါရဖြစ်တည်အတွက်ကြောင့်လက်မောင်းတစ်ဖက်တစ်ချက်မှာတစ်ချောင်းစီခြေတော်တစ်ဖက်တစ်ချက်စီမှာပေါင်းနေမှာတစ်ချောင်းစီရင်ဘတ်တစ်ချောင်းတစ်ချက်ထိုးလိုက်တာနဲ့ငါးကြောင်းစိုက်အဲ့ဒီလန့်ကြီးနဲ့မနဲ့ချက်ပေါင်း၃အဲ့မနဲ့ချက်ပေါင်း၁၀၀နေ့ချက်ပေါင်း၁၀၀ညချက်ပေါင်း၁၀၀အချက်ပေါင်း၃
ကျေလို့လေအကုသိုလ်ကိုကြွေးတယ်မကုန်သေးလို့တဲ့တည့်ရတည့်ရကိုအဲ့ဒီလိုအချက်ပေါင်း300လောက်ထိုးပြီးတော့နှိပ်စက်တာတောင်ဒီငရေသားကမသိဘူးတဲ့ဒီတိုင်းပဲအဲ့တော့ဓမ္မကြီးတွေနဲ့ယူကြီးတယ်ငရေသားရဲ့ခန္ဓာကိုယ်ကိုခောက်ကြဖြတ်ကြဘယ်လိုခောက်ခုံမသိဘူးအကုသိုလ်ကိုကြွေးတယ်မကုန်သေးလို့တဲ့ငရေဦးကြီးဘောပွဲစုံနေတဲ့ငရေဦးကြီးတွေကိုထဲ့ အဲ့တော့အပေါ်ပေါ်လာလိုက်အောင်မြုပ်သွားလိုက်ပေါ်လာလိုက်မြုပ်သွားလိုက်သေသလားဆိုတော့မသေးဘူးသူအကုသိုလ်ကိုကြွေးတယ်မကုန်သေးလို့ရက်ွက်ထဲမှာခိုးဆိုတိုက်ခိုက်ဆိုသွန်းဟိုလိုဒုက္ခပြီးဒီလိုဒုက္ခပြီးတွေရှိတယ်မို့လားသိနိုင်ငယ်လိုက်တာဟုတ်လားမသေးဘူးနော်အဲအဲ့ဒီလိုမျိုးသူတို့ရဲ့ဝတ်ကြွေးမကုန်ရင်မသေးဘူးအခုလည်းငရေသားတွေကြိုက်တယ်လို့သူ့ကိုညှင်းဆဲနှိပ်ဆက်မသေးဘူး အတုံးအတုံးတခါလေအပိုင်းအပိုင်းကိုဖြတ်ပြစ်တာဒါတွေနဲ့အဲ့လိုခုတ်ဖြတ်တာတော့ပြန်ပြန်ဆက်သွားတာသူ့ရဲ့အကုသိုလ်မကုန်သေးသမျှမတည်သေးဘူးတဲ့အဲ့ဒီလိုမျိုးတွေခံရတယ်ရေစားတယ်ဆိုတော့လည်းပဲပါဇက်ကိုတခါလေလှန်နေဖြဲပြီးတော့တန်ရေဘူးတွေတကယ်ကိုတန်ရေဘူးတွေလောင်းထည့်လိုက်တာတဲ့ပါဇက်ကနေလောင်းထည့်လိုက်တဲ့ခါကျတော့ဟိုးအိုးကနေပြီးတော့ထွက်တာအဲ့ဒီလောက်လောင်းထည့်တာလည်းမတ
ကိုကျွေးကုန်အောင်ခံရမှာပေါ့အဲအဲ့ဒီလိုတဲ့ဒါငရဲ့ပြီမှာအဲ့ဒီလိုမျိုးသူခံစားရတော့တယ်တဲ့ငရဲ့ပြီကြသွားပြီဆိုရင်တော့အဲ့ဒီလိုခံစားရတော့မှာပြောကျင်တာကအဲ့ဒီလိုငရဲ့ပြီမရောက်ခင်မှာမိမိတို့ကငရဲ့ပြီမရောက်ခင်လေးမှာမိမိတို့လူဘဝရတဲ့အခါကြီးတေမင်းကလွတ်လိုက်တဲ့တမန်ညီကိုတွေ့ပြီဆိုရင်တော့ဟာတမန်လာရင်တော့သူလာတော့မှာတေမင်းတမန်ရောက်လာပြီဆိုရင်တော့တေမင်းကငါထံရောက်တော့မှာတေမင်းကငါခေါ်တော့မှာဆိုတာကိုသဘောပေါက်ပြီးတော့ဟာတေမင်းမခေါ်ခင်တေမင်းတော့မလိုက်ခင်ငါကုသိုလ်ကောင်းမှုတွေပြုအောင်မှာပဲဆိုပြီးတော့ကုသိုလ်ပြုရမယ်တေမင်းတမန်ရောက်ရင်တော့တတိတာထားတော့ကုသိုလ်တွေပြုတော့မပြုတ်ရင်တော့စောစောကပြောသလိုငရဲကြတော့မှာပဲအကုသိုလ်တွေနဲ့သာနေရင်ငရဲကိုမတော်ရမှလားတော်ရတော်ရမှာတဲ့အေးအဲ့ဒီတော့သေမင်းတမန်ကအလုံးဘယ်နှယောက်လဲ3ယောက်သူ့အိုရဲ့သူ့နာရဲ့သူ့တီရဲ့ဆိုပြီးတော့အဲ့ဒီ3ယောက်ဟာဘသူကလွတ်လိုက်တာသေမင်းကလွတ်လိုက်တာတမန်တော်အနေနဲ့လွတ်လိုက်တာတမန်တော်ကြီးလွတ်ပြီးရင်သူကလိုက်လာတော့မှာအေးအဲ့ဒီတော့သူမလိုက်ခင်မှာတို့ကတော့အတတ်နိုင်ဆုံးကုသိုလ်ကောင်းမှုအထုပ်တွေထုတ်မှဖြစ်မယ်ဆိုပြီးတော့ကုသိုလ်ကောင်းမှုတွေအထုပ်တွေမထုတ်ရမှလားထုတ်ရမှာထုတ်ရမှာတဲ့အဲ့ဒီလိုထုတ်ကုသိုလ်ကောင်းမှုတွေထုတ်ထားတဲ့အခါကျတော့ယမမင်းကြီးနဲ့တွေ့လို့အစ်စ်ခံရပြီဆိုရင်ဟာတပည့်တော်တို့ကခொနည်းခொနည်းအလူကြီးပေးထားတာကျွန်တော်မျိုးတို့ကအိုးကုသိုလ်ပြည့်စေကံအတွက်လည်းပဲလူတန်းထားတာရှိတယ်ကျောင်းတွေစောက်တယ်ယဟန်တွေခံတယ်အဲ့တော့အိုးကုသိုလ်တွေကိုစုံးနေတာပဲဆိုရင်တော့လွမြောက်ပြီအဲ့ဒီလိုမှကုသိုလ်ကောင်းမှုတွေကိုတတိမရဘူးဆိုရင်တော့ဒါအပေကြပြီအေးဒါကြောင့်ဒီသေမင်းတမန်3ဦးနဲ့ပတ်သက်ပြီးတော့ကဲမှတ်သားစရာလင်္ကာလေးအားလုံးလိုက်ဆိုကြည့်လူအိုကြီးကမြတ်တမ္မာဟောပြတွေ့တိုင်းသာငါအိုတလူပဲသင်တို့လည်းโอเมตมตาโอเมตมตามะโอกิงากุตะลาปิวจะพันคากาโอเบลุยิมโยท่อตุยมะณีจิญญะบาโลกาจีมาลุโอเยลุရှိတယ်အဲ့ဒီလူအိုဆိုတာကဒီလူအိုကြီးတွေနဲ့တွေ့တဲ့အခါမှာကိုယ့်ရဲ့ယင်တဲ့နှလုံးထဲမှာသဘောထားရမှာကလူအိုကြီးကမြတ်တမဟောပြတွေ့တိုင်းသာတဲ့လူအိုကြီးကကိုယ့်ကိုတရားဟောတယ်လို့ဒီလိုမြင်အောင်နှလုံးသွင်းရမှာတဲ့
လူအိုကြီးကမြတ်တမဟောပြတွေ့တိုင်းသာလူအိုကြီးကစံနေဖြူခါရီကိုင်းနာရီထိုင်ကောင်းကောင်းလေးမတော်နိုင်ကောင်းကောင်းလေးမလှုပ်နိုင်အဲ့ဒီလိုဦးမင်းရင်းရောနေတဲ့လူအိုကြီးကကိုယ်ကိုတရားဟောတယ်ဘယ်လိုဟောတယ်လဲဆိုရင်ငါအိုတလူပဲတင်တို့လေဦးမြဲတမတာလူအိုကြီးကတရားဟောတာနော်ဘယ်လိုဟောတယ်ငါအိုတလူပဲတင်တို့လေ โอเมตมตางาโลเวตินโดเลอูจายะอุ้มเมลุลุอูจิกะเตียฮ้อเดอะดิโลฮ้อเดคัมมาโกกะอ๋อโดเลตูรุโลเวอูจายะอุ้มมาบะล่ะเกไลโซจิมะโอเกงกาโอเกงกาพุทธะล่ะพุทธะล่ะปิวจะพันคากาปิวจะพันคากากุตุก้องมุรีโซราอูมาปิวะมาล่ะมะโอเกงกระเดกะปิวะมาล่ะ အေးဦးလာပြီဆိုမှတော့ကိုကိုကိုတောင်မသိနိုင်တော့တဲ့ဘဝမှာကုသိုလ်ပြုဖို့မလွယ်ဘူးနော်အေးအဲ့ဒီတော့အတတ်နိုင်ဆုံးမအိုခင်ကလေးကကုသိုလ်ကောင်းမှုတွေကိုပြုထားကြငါလူအိုခြင်းစင်းရဲ့တဲ့ဂျုံနဲ့အခါမှာကုသိုလ်ပြုဖို့မလွယ်တော့ဘူးဒါကြောင့်မအိုခင်ကကုသလပြုကြဖန်ခါကဦးဘေးလူရေးမျောထောက်တွေ့မနေခြင်းကြပါဦးဘေးလူရလူကြောင်းအကျင့်ကောင်းတွေကိုကျင့်ထားကြအခုကလေးကဦးဘေးလူရလူကြောင်းအကျင့်
ตินโดเลนามเยธรรมดาอ๋อลุนายะละเตียฮ้อเรงานาตะโลเปตินโดเลนามเยธรรมดางาโลเปตินโดเลนาชะยะอุมานะกิงงากุตะลาปิจะผันคากากุตุกอมุรินะกิงเรกะปิรอเอยาภะกะผิดบีโซมาโรบาซ้อมมาเลลามะกะไหนรอบุเนาะภาวิยะวัสสะมาเลมะลุ่นไหนรอบุ ไอ้ยาพยากรรมผิดไปสู่มาတော့บาซ้อมมาเลยลามะกะနိုင်တော့ဘူးเนาะဒါကြောင့်အဲ့ဒီလိုအိယာဖြာကမဖြစ်ခင်ကလေးမနာခင်ကလေးကုသိုလ်ကောင်းမှုတွေပြုထားကြကုသိုလ်ကောင်းမှုတွေပြုထားကြနာဘီလိုရေမျောထောက်တွေမနှေးခြင်းညပါနာဘီလိုရလွတ်ကြောင်းအကျင့်ကောင်းတွေကိုကြိုးစားကျင့်ရင်နာဒုက္ခငြိမ်းတဲ့နိဗ္ဗာန်ကိုမျက်မှောက်မပြုရမှာလားပြုရမှာလားဒီဌာနဟာလဲနာဒုက္ခလွတ်ကြောင်းသီလကလည်းနာဒုက္ခ ဒီလာကလည်းနာဒုက္ခလွတ်ကြောင်းဘာဝနာကလည်းနာဒုက္ခလွတ်ကြောင်းပဲတဲ့ဒီကုသိုလ်ကောင်းမှုတွေမနာခင်ကလေးကကြိုးစားပြီးတော့ပြုလုပ်ကြလို့ဘုသူကတရားဟောလူနာကြီးကတရားဟောတာလူသေးကြီးကလည်းအဲ့ဒီအတိုင်းပဲဘုဝမအဖြစ်ကွယ်လွန်နေစာရောက်သွားတဲ့ပုဂ္ဂိုလ်တစုံတယောက်ရှိတယ်ဆိုရင်အဲ့ဒီကွယ်လွန်သွားတဲ့ပုဂ္ဂိုလ်ကိုတည်တည်ချာချာကြည့် အဲ့ဒီလိုတည်တည်ချာချာအလောင်းကောင်ကိုတည်တည်ချာချာဖွင့်ကြည့်ပြီးတော့အတုဘရှုရမယ်။အေးယနေ့ခေတ်တော့ဖြင့်အတုဘလိုက်ဖို့တယ်ဆိုတာမကောင်းတတ်လို့ဒါလိုက်ဖို့တာနော်။တချို့ကကားပေါ်တော့စင်းတာမဟုတ်ဟုတ်လား။အေးသုတ်တန်လိုက်သွားတဲ့အတုဘပို့တယ်မကောင်းတတ်လို့ဒါလူမှုရေးအရာလိုက်ဖို့ကတော့ကားပေါ်ကိုမစင်းဘူးနော်။ဒါပေမဲ့လို့အတုဘရှုသွားအတုဘရှုကြွတော့မူပါဘုရားလို့လည်းမဖိတ်ဘူးလား။ အတုပါလည်းမရှိဘူးဗျာမရှိဘူးကားဘွားကိုမစင်းတာနော်အမှန်ကတော့အတုပါသွားရှုပါမှာအဲ့ဒီအတုပါကောင်းကြီးအလောင်းကောင်းကြီးကိုသွားပြီးတော့တည်တည်ချာချာရှုလိုက်တဲ့ခါကျတော့ဩကြည့်စမ်းငါတည်တယ်လို့ပဲတင်တို့လဲတည်မြဲဓမ္မတာငါလို့ပဲတင်တို့လဲတည်ချာဥမ္မာမတည်ခင်ကကုသလပြုကြဖန်ခါကမတည်ခင်ကလေးကကုသိုလ်တွေပြုထားကြငါလို့တည်ခြင်းစင်းရဲ့နေကြုံရင်ဘာကုသိုလ်မှပြုလို့ရမှာမဟုတ်ဘူး အခုကလေးကကုသိုလ်တွေပြုကြတော့ကုသိုလ်တွေပြုကြတော့မမေ့ချမ်းနဲ့ဒီဘေးလူရေးမျိုးထောက်တွေမနေခြင်းညပါဒီဘေးလူရလွတ်ကြောင်းအကျင့်ကောင်းတွေအခုကလေးကကျင့်ထားတော့ငါလူတည်ခြင်းစင်းရဲတဲ့ဒါကြုံရင်ဘာကုသိုလ်မှပြုခွင့်ရမှာမဟုတ်ဘူးလို့ဘုသူကတရားဟောလူတည်ကြီးကတရားဟောတာ
အဲ့ဒီလိုလူသေးကြီးကတရားဟောတယ်လို့နားလေသဘောပေါက်သွားတော့တန်ဝေကညံနေကိုမရဘူးလားကုသိုလ်ပြုခြင်းစိတ်တွေလည်းမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲ့ဒါကိုရွယ်ပြီးတော့မတာတခေါက်ကြောင်းဆယ်ခေါက်တဲ့မတာတခေါက်လိုက်ပို့ရတာဟာကြောင်းဆယ်ခေါက်သွားရတာတဲ့ကျေးဇူးများတယ်ဆိုတာအတုပါရှုတဲ့လူတွေပြောအတွက်ကိုပြောတာကဘောမစင်းတဲ့လူတွေမှာဘာဟုတ်ဟုတ်လားအေးအဲ့ဒီတော့လောကကြီးကအဲ့ဒါတွေကိုနားမလဲတဲ့ခါကျတော့လူမှုရေးအရာမကောင်းတတ်လို့တော့လိုက်ပို့လိုက်တာမရှိဘူးနော်အမှန်ကတော့အတုပါကိုရှုခွင့်ရအောင်ကိုကြိုးစားမှာတိတိချာချာရှုခွင့်ရလေလေတန်ဝေကဖြစ်နေတယ်တန်ဝေကဖြစ်ရင်ကိုယ့်အတွက်ကံကောင်းတာတန်ဝေကကိုလိုက်ယူပါမှာတန်ဝေကကိုကိုကယူခြင်းတဲ့အတွက်ကြောင့်အဲ့ဒီလူမျိုးခွင့်ရေးကိုလိုက်ရှာနေရမှာ အေးအဲ့ဒါမှတန်ဝေကရတော့ကိုယ့်အတွက်ခိလေသာတွေလည်းလျော့သွားတယ်ကုသိုလ်ပြုခြင်းစိတ်တွေတိုးပွားလာတယ်ဒါကြောင့်လူသေးကြီးကအဲ့ဒီလိုတရားဟောတယ်ငါသေးတယ်လို့ပဲသင်တို့လည်းသိမြတ်တယ်မတာမသေးခင်ကကုသလပြုကြဖန်ခါကသေးပေလူရေမျောထောက်တွေ့မနေခြင်းညပါလို့လူသေးကြီးကတရားဟောတယ်လို့အဲ့ဒီလိုနှလုံးသွင်းပြီးတော့ကုသိုလ်ကောင်းမှုတွေပြုလူအိုကြီးလူနာကြီးလူသေးကြီးကအဲ့ဒီလို တရားဟောတယ်လို့သဘောထားပြီးတော့ကုသိုလ်ကောင်းမှုတွေမပြုဘဲနဲ့မေ့လျော့ဩစပြီးတော့အကုသိုလ်တွေနဲ့သာပြောရင်တခြားသွားရမှာလားအပေသွားမှာအေးအဲ့ဒီလိုအပေမသွားရအောင်လို့အပေမကြအောင်လို့တန်ဝေကားကြီးရအောင်လို့ဆိုပြီးတော့သေမင်းကတမန်နေလွတ်လိုက်တာဖနှစ်ယောက်လေလူအိုရေ လူနာရေလူတေရေဆိုပြီးတော့တမန်တော်တွေလွတ်တဲ့ခါမှာတန်ဝေကယူနိုင်သမျှယူပြီးတော့ကုသိုလ်တွေမပြုကြရမှန်လားပြုကြမှာပြုကြရမှာပါဗျာအဲကုသိုလ်ကောင်းမှုတွေကြိုးစားပြုကြတယ်အဲ့ဒီလိုပြုရင်အပေဘေးကမလွတ်ကြမှန်လားလွတ်ကြမှာလွတ်ကြမှာပါဗျာအေးဒီကနေ့အလှူဒါယကအလှူဒါယကမှမိသားစုတွေကတော့ခொနည်းရခொနည်းလေးလေအလှူကြီးပေးတယ် အဲ့တော့ယခင်ကလည်းကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတယ်မိမိတို့တတ်ဆွမ်းသမျှကုသိုလ်ကောင်းမှုတွေကိုပြုလုပ်နေကြတာဆိုတော့အထူးပြောစရာမလိုဘူးနော်အေးအဲ့ဒီတော့ကုသိုလ်ကောင်းမှုတွေကိုမမေ့သည့်အတွက်ကြောင့်အခုလိုကြိုးစားပြီးတော့ပြုလုပ်နေကြတာဖြစ်တယ်ဒီကုသိုလ်ကောင်းမှုတွေကြိုးစားပြုလုပ်ပြီးပြီဆိုရင်အတတ်နိုင်ဆုံးသုံးဆယ်တဘုံကိုအမျှမဝေရမှလားဝေရမှာဝေရပါဗျာအရေးကြီးတာယမမင်းက
ပေရာပြစ်ချလိုက်ရင်တော့သွားပြီးသားမှတ်ပြီးတော့အဲဒီတော့အခုကလေးကဘသူ့ကိုလက်ထိုးထားမှာယမမင်းလက်ထိုးထားမှာအဲ့တော့ယမမင်းအမြဝေရဲဆိုတာသူ့ကိုလက်ထိုးထားနေအတူတူပဲနော်အဲ့ဒါမှသူကကိုယ်သူကတိပေးမှာလုတ်ခွင့်ပေးမှာနော်ဒါကြောင့်အမြဝေရဲခါမှာယမမင်းကြီးလည်းပဲမဝေရတာလားဝေရတာဟေးအဲ့တော့ယမမင်းကြီးလည်းအမြဝေရတယ်ဒါကြောင့် အဘေပြောပြောတကယ်တမင်တမန်သုံးဦးနဲ့ဆက်ဆက်ပြီးတော့ဟောကြားလိုက်တဲ့တုတ်တန်ကိုဒေဝဒူတတုတ်တန်လို့ခေါ်ပါတယ်နော်။ဘာတုတ်တန်လဲ?ဒေဝဒူတတုတ်တန်ပါ။အေးဒေဝဒူတတုတ်တန်ကိုနာကြားရတဲ့ခါမှာတမင်တမန်သုံးဦးရှိတယ်ဆိုတာလည်းသိွယ်မရဘူးလား။မှန်ပါဗျာ။အဲ့ဒီတမင်တမန်သုံးဦးဟာတမင်ကလွတ်လိုက်တဲ့တမန်နေပေါ့နော်။မှန်ပါဗျာ။အဲ့တမန်ရောက်လာရင်တမင်လည်းရောက်လာဖို့နေလာပ
ကုသိုလ်ကောင်းမှုတွေပြုရမှာတခါကြီးတွေဒကမကြီးတွေရောကုသိုလ်ပြုရလားကုသိုလ်ကောင်းမှုတွေပြုရမယ်အဲ့ဒါအေးအဲ့ဒီတော့အတ္တနိုင်စေကုသိုလ်ကောင်းမှုတွေကိုကြိုးစားပြီးတော့ပြုမှတာလင်ကောင်းရာတုက္ကတိဘုံဘဝပုံထာနာတွေမှာစံမြန်ရမှာအေးဒါကြောင့်ကုသိုလ်ကောင်းမှုတွေကိုကြိုးစားပြုလုပ်ကြ၍ ကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့တလုံးတဝပြည့်စုံနိုင်ရသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒီနာမမိမလျော့မပေါ်မတန်ထက်သန်သောအပ္ပမာဒတတိတရားဖြင့်တံပါတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း